Thank you.
တရားနာပရိသတ်အပေါင်းသူတော်ကောင်းတို့ခင်ဗျာဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတန်ခါအမျက်ဆုံးယရနာယရနာသုံးပါးဥထိတ်ထား၍သီလကုန်တမာတိကုန်ပညာကုန်တို့နှင့်ပြည့်စုံတော်မူသောကျေးဇူးရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးထံမှတရဏဂုံသုံးပါးနှင့်တကားအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩဃာသကတော်ကျိုးဖြင့်ညီညာဖြဖြကတော်ကြပါစုခမညာသက်ရှိကြံမာစိတ်ချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖရာမျက်ဆုံးယရနာတရားမျက်ဆုံးယရနာသံဃာမျက်ဆုံးယရနာဤယရနာမျက်သုံးပါတို့အားယုတိမြတ်နုလက်ဆုံးမိုး၍ရှိခိုးပုသောဖူမျောမန်လျောခရောကြသောတကိစ္စဂါရဝပနာမကုသစေရနာဖြာဖြာတို့ကြောင့်ယနေ့အခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အားပလပြည့်ဝခြင်းဉာဏ်ပညာကြီးခြင်းဆရှိသောကောင်းကျိုးချမ်းသာမင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏အကျင့်တရားကိုကြံ့ကြံ့ကြိုးကိုပွားများအထောက်နိုင်ကြကုန်သည်ဖြစ်၍ဒုက္ခကတိချုပ်ငြိမ်းရမမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုစီကိုငါမြတ်မောပြုလည်နိုင်ကြပါစေအမ္ဗန္ဒီတိတရဏီနသဟပိဉ္စသီလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌမေဗန္ဒီဒုတိယံပိအမ္ဗန္ဒီတိတရဏီနသဟပိဉ္စသီလံဓမ္မံယာစာမိနုကဟံကတဝါသီလံဒိဋ္ဌမေဗန္ဒီတတ္တိယံပိအဟံဗန္ဒီတိတရဏိနသဟပိဉ္စသီလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌမေဗန္ဒီသယမဟာဝဒာမိတံဝဒိဋ္ဌနမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဩဒံတရဏံဂိသာမိဓမ္မံတရဏံဂိသာမိသံဃံတရဏံဂိသာမိဒ
Dudiyambi Bodhan Dharanangi Sami, Dudiyambi Daman Dharanangi Sami, Dudiyambi Dangan Dharanangi Sami. Dadiyambi Bodhan Dharanangi Sami, Dadiyambi Daman Dharanangi Sami, Dadiyambi Dangan Dharanangi Sami. Dharana Kamenam Bari Bonam Anadi Bada Viravani Dekhavaranta Madhyami Adi Nada Da Viravani Dekhavaranta Madhyami Kami Dumesha Sara Viravani Dekhavaranta Madhyami Mudavada Viravani Dekhavaranta Madhyami Duramiriya Misapamada Tana Viravani Dekhavaranta Madhyami Idamitilam Nibbanata Visayo Hodu Titarani Nataha Pinsa Dilan Daman Darugan Gandawa Abamadi Natambadita သာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1363ရာ63ခုနှစ်တဘောရလဆန်း9ရက်2023ပြည့်နှစ်ဇန်နဝါရီလ20ကိုရက်ပုဒ်ဟူးနှစ်မန္တလေးတိုင်းဒေသကြီးပြည်ကြီးတကုံမြို့နယ်တောင်ကြီးရက်ွက်86လမ်းနှစ်မြို့မတင်းကလမ်းတော့ကျင်းလုံမြန်မာ စပ္ပစီအယောင်ပြခံပရောဟိရိယဓမ္မမန္တအတွင်ဆင်းကျင်းပပြုလုပ်အပ်သည့်နေဦးဓမ္မပူဇာအထုဓမ္မသဘင်အခန္ဓာ၌မန္တလေးမြို့ဦးထွန်းလှိုင်ဒေါခင်ဆွေတို့အားအမှုထား၍ကျင်းလုံမြန်မာမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့် ခေါ်ကြအပ်သောလူ့ချင်းနာရရှိရေးအကြောင်းတရားကိုမျှော်တွေးခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံကိုအာယုံပြုကားတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယေရှုပူဇော်ခြင်းဖြင့်စတင်ညရာအောင် Yoga-pa-gati-hi-bhi-yam-pami-yam-kalam-karam-do-di-do-gara-ni Kheran-gato-loka-hidaya-nato-namo-ma-karuni-kata-tata Yonato-vini-yam-yaswa-tata-va-i Chana-si-pa-lula-dong-da-gong-va-ung-kata-pshin နာထမိညာချင်းရှင်တော်မြတ်ဖရာသည်ကမ္ဘာကိုတိဟိပိဂရိကဗာရေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမယံရေအတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဗာရှိကြသောကလပတ်တို့ လောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကေရဏီဥစ္စာအသက်ချင်းလဲအင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီဆွဉ္ညင်းကြီးဟု
Jadita Vengadwe Sulung Kayeno Murugu Krondo Piyapi Yan Yidan Jugo Atodo Muyadi Pimi Kiran Lachim Yellow Ada Song Nayan Alone Sevan Guroi Ibemanyendo Kadawa Danan Jing Pamya Swa Yodo Mugaya Shalibi Mahagaruni Gadda Dewa Mya Yingwe Dagedu Dana Chikima Garuna Simpsi Domudo Dada Na Tata Winiya Mya Swa Dadawa Yi Chan Na Si Pwa Lula Dong Da Kumbong Khadabhi Na Tha Minya Tushino Mya Paya A Namo Yu Di Byong Byong Mya Mangu Liyo Yi Kroyo jo se kojendi Atu bhava du sen se madvi pshipa se dari Lojana yasi ye Achaundiyangu myotwe chen Myaburaya soma Lila Tungta Chichame Soye Kullu Chinnari Yabu Noka Ludhari Ha Luchin Siya Kaune Yari Gu Yabu Halauja Lelu Soye Sutong Yare Erira Sutong Yone Kullu Chinnari Yana Itala Swaro Duire Lu Nene Shalai Betun Kulo jina guro sudau nyara be. Todo sudau mugo lumiu miwi bata miwi sawen di jado lebe. Kulo jine yari gu yabu semande jau dia guro tina isam sinai mu. Ya sab ya ga di tenaro deku mahot hare. Sudong ni yung ne para kuma miya nai mulu. Taro mataya mafyade. Todo luriye saitema sudong ni yare lupyo. Suluraga nakushi de. Kwe kwe bya bya tibu ya. Sudong yung tatene para kuma miya bu. Lupaya medo suluraga. No? Pura pada wini sudong naga. Lungan dekhu ne sudau na pshade. Ya swabhyago simi ban ye jhan sadhi dekhu lu dhambi. Ikaamu jau bhabhyaya valo isa sudau na da kusana o thopora da pshade. Era lu mohvene bhabhyaya da khen blessing biro mugwaso lu. Eri dauni garo maya ulo solore. No? Era lu dauna miwa maya. Kaunji biro mubahadu. Malupenne tate taungyu lo yare susram sinai mure. Dekhu lo biro thong lo aadwe kolo janago nyonso lo aro yare po. Myasabhyaya saumasaka ya. Loka maare su taungyu tate ne bama yama mokure. Ya chen lo shi ya chong lan chong atai tuabu lo atai. Lo dekhu lo ame upama suvasu. Atas shibya zi, atas shibya zi lo. Su taong ni yung ne atas shila so, ma shiu. Palo ame le atas shiya shi chong chete kudu kamu piu lo chen. Chama yi lai sa chen. Jadi uru mian dah on di thaije, madera sianje, dera gusaje, eri lu cini kau ni lu nai madale, dasi je sabjane. Pinya daji pibyaze lu su down ni um tadene pinya daji lama lah, macam ibu. Pinya daji udah, cang kongo maduani ame, siang kongo si ayame. Seyadumariye timbyamu
တလေးတစားလိုက်နာပြီးမိမိကိုယ်တိုင်ကကြိုးစားရမယ်အဲ့ဒီမှာရဒါသဘာဝပဲစိဘဥစ္စာတိုးတက်ပြရစေလို့ဆူတောင်းနေရင်ရောစိဘဥစ္စာတိုးတက်လားဆိုဆူတောင်းနေရင်တသက်နဲ့တော့မတိုးတက်ဘူးစိဘဥစ္စာတိုးတက်ဖို့အတွက်လမ်းကြောင်းနေနဲ့အညီကိုယ်တိုင်ကကြိုးကြိုးစားစားအထုတ်ပြီးတော့ဆောင်ရွက်နိုင်မှာစိဘဥစ္စာတိုးတက်ဒါကအင်တာမလက်တွေ့ကြတဲ့အရာပဲဖြစ်တယ်။ယသောဗျာလည်းလက်တွေ့ကြတာကိုပဲဟောပါတယ်။ဘဝမှာတကယ်ဖြစ်ပျက်နေတဲ့အကြောင်းအရာလေးကိုကြည့်ပြီးဟောတာ။အခုဒီသုတ်တံမှာဆိုရင်လိုချင်တာရရှိရေးအကြောင်းတရားများကိုမျှော်တွေးခြင်းဆိုတော့ကိုလိုချင်တာတွေကိုရချင်လို့ရှိရင်အဲ့ဒီလိုချင်တာရချင်ရဲ့အကြောင်းတရားတွေကိုလှုပ်ဆောင်ရမယ်လို့ဆိုလိုတယ်အဲ့ဒါတွေမလှုပ်ခဲနဲ့မရဘူးလူဖြစ်လာတယ်ဆိုရင်မြတ်စွာဘုရားကအန္တသုတ်ဓမ္မဘာဟောတော့ဆိုအေလူဝါရလာလို့ရှိရင်ပညာမျက်စိအမြင်နှမျိုးရှိဖို့လိုအပ်တယ်နှမျိုးရှိရမယ်နှမျိုးကဘာလဲလို့ဆိုရင်လူဖြစ်လာလို့ဆိုရင်ဘဝမှာယက်တည်နိုင်ဖို့လူလူသူသူနေနိုင်ဖို့စိဘဥစ္စာရှာတတ်တဲ့ပညာမျက်စိစိဘရဲ့မျက်စိရှိရမယ်လို့သူပြောတာအကယ်၍စိဘရဲ့မျက်စိမရှိဘူးဆိုရင်ဘဝမှာမပြည့်မစုံနဲ့နေရထိုင်ရတာဖြစ်တယ်လူဘဝရှင်သန်မှုအတွက်စားစရာရှိရမယ်နေစရာရှိရမယ်ဝတ်စရာရှိရမယ်မကြမ်းမမနိုင်လို့ရှင်စေဝါကုသနိုင်မှုရှိရမယ်အဲ့ဒီသာဝတ်နေရင်းနဲ့စေဝါဒတ်စာဆိုတာတွေပံ့ပိုးပေးနိုင်မှာလူရဲ့အသက်ဟာတည်တန်းစေနေနိုင်တာဖြစ်တယ်စားစရာကလည်းမပြည့်စုံဘူးနေစရာကလည်းမပြည့်စုံဘူးဝတ်စရာကလည်းမပြည့်စုံဘူးနေမကောင်းထိုင်မသာရှိလို့ရှင်လေစေဝတ္တစာမတတ်နိုင်ဘူးဆိုရင်အသက်ရှင်မှုခက်တယ်ပေါ့ဒါကြောင့်မို့လူတွေနေစဉ်အလုံးလုံးနေကြတာဘာအတွက်တုံးလို့သိချာမေးမြန်းပြီးတော့စစ်စစ်ကြည့်မယ်ဆိုလို့ရှင်ဘဝမှာယတ္တိရေးအတွက်ပဲအဲ့ဒါကိုပါဠိစကားလုံးနဲ့ပစ္စယလို့ခေါ်တယ်။ဘုန်းကြီးတွေကျတော့ပစ္စည်းလေးပါလို့ပြောတယ်။ပစ္စည်းလေးပါဆိုတာဘဝမှာယက်တည်ဖို့အထောက်ပံ့နေလူတွေရောကြည့်လိုက်မယ်ဆိုရင်လူတွေလည်းပစ္စည်းလေးပါပါပဲ။လူတွေကြပစ္စည်းလေးပါဆိုတာစားစရာရှိရမယ်၊ဝတ်စရာရှိရမယ်၊နေစရာရှိရမယ်မကြမ်းမမရင်စေဝတ္တစာရှိရအဲ့ဒီအရာ၄မျိုးဟာဘဝမှာတည်တန်းစိနေဖို့အတွက်လိုအပ်တယ်အဲ့ဒီ၄မျိုးကိုဖြစ်တင်းနိုင်ဖို့အတွက်လူဘဝရလာလို့ရှင်စီးပွားရှာချရတယ်စီးပွားပြည့်မျက်စိဆိုဒီမှာမရသေးတဲ့ငွေကြေးဒနာကိုဘယ်လိုရအောင်ရှာမလဲရှာပြီးသားတဲ့ငွေကြေးတနာကိုဘလို့တိုးပေါအောင်လုပ်မယ်အဲ့ဒါစီပွားရေးမျက်စိပဲအတူချုပ်ပြောလိုက်မြတ်စွာဘုရားကလည်းအနာထိကတံဝါဘောကံအဓိကစေယအဓိကတံဝါဘောကံဖတိန်ကရိယာဒီနှစ်ခုပဲဟောထားတာစီပွားရေးမျက်စိဆိုဒီမှာမရသေးတဲ့ဥစ္စာတနာငွေကြေးကိုဘလို့ရအောင်ရှာမယ်ရထားတဲ့ဥစ္စာတနာငွေကြေးတွေဘလို့တိုးပွားလောက်လုပ်မယ်ဆိုရင်ဒီအချက်နှစ်ချက်ဟာစီးပွားရေးမျက်စိလို့ခေါ်တယ်။ခဏိခေတ်မှာဆိုရင်တော့စီးပွားရေးအတွက်ကောလိတုတက္ကသိုလ်တို့တက်ပြီးတဲ့အခါမှာဤကိုယ်ဘွဲကိုယူချရတာရှိတယ်ပေါ့စီးပွားရေးပညာရည်တွေကကျပြန့်လာတယ်ကျပြန်လာသည့်အတွက်ကြောင့်စီဝါရေးပညာရည်တွေကိုပြည့်မြအောင်လူတွေဟာ
ဒီကြိုးစားပြီးတော့သင်ယူကြရတယ်အဲ့ဒီကြိုးစားသင်ယူမှုဟာစီဝါရေးနဲ့ပတ်သက်ပြီးနားလေကျွမ်းကျင်မှုအမြင်ရှိမှုတွေထောက်ကူဖြစ်စေဖို့ကြိုးစားသင်ယူကြရတာဖြစ်တယ်အဲ့လိုကြိုးစားသင်ယူတဲ့အခါမှာကိုယ့်ရဲ့ကြိုးစားအထုံးမှုကြောင့်စီဝါဥစ္စာတွေမရသေးတာတွေရလာတယ်ရပြီးရင်တိုးတက်များပြားလာတယ်လို့ဆိုတယ်။ ဒါအသေးချာတယ်ပေါ့ဒါဖြင့်စီးပွားရရုံရှားအောင်ရှာတတ်ရုံနဲ့လူဘဝဟာပြည့်စုံမလားဆိုမပြည့်စုံသေးဘူးတဲ့မြတ်စွာဘုရားနောက်ထပ်မျက်စိအမြင်မျက်စိတစ်မျိုးရှိဖို့လိုသေးတယ်အဲ့ဒါကပါလေလို့ဆိုရင်ကိုကျင်တရားနဲ့ပတ်သက်တဲ့မျက်စိကိုကျင်တရားနဲ့ပတ်သက်တဲ့မျက်စိဟာ ဒီလောကလုံးတင်သလားမလုံးတင်ဘူးလားလောကဥပရိယအပြစ်ရှိသလားပြစ်မရှိဘူးလားတဘာဝတရားအပြစ်ရှိတဲ့အလုပ်လားအပြစ်ကင်းတဲ့အလုပ်လားဆိုတာကိုသိရှိနားလည်ပြီးအပြစ်မဖြစ်အောင်တရားနဲ့နီးလန့်နဲ့ကိုယ်စိတ်ကိုယ်ရဲ့လောရည်တွေကိုထိန်းကျောင်းပေးဖို့ဆို အဲ့ဒီအသိပညာအကောင်းဆုံးခွဲခြားတတ်တဲ့အသိပညာဒုတိယပညာမျက်စိရှိဖို့လိုတယ်အကယ်၍စီးပွားသာရှာတတ်ပြီးကိုကျင့်တရားပြပြသွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ရှာထားတဲ့စီးပွားဟာမကြံခင်ပဲပျက်စီးသွားတယ်မပျက်စီးတောင်မှလူလယ်ကောင်မှခုန်သိခါရှိတဲ့ပုဂ္ဂိုလ်မဖြစ်ဘူးလူလယ်ကောင်မှ အစဉ်ပြေးနေအောင်တော့ဒီဘဝအပိတ်သွားလို့နောက်ဘဝရတဲ့အခါမှာကောင်းတဲ့ဘဝကိုရောက်ဖို့ခက်ခဲခြင်းသွားတယ်ဒီလိုဆိုလို့ပေါ့အဲ့တော့မြတ်စွာဘုရားကမျက်စိနှလုံးရှိဖို့ပညာမျက်စိပကတိလူတွေမှာမျက်စိနှလုံးရှိတယ်တစ်လုံးနဲ့ရှိလို့ရှိရင်တစ်လုံးပြတ်နေရင်ဒုက္ခိတလို့ခေါ်ကြတာပဲ နှလုံးစလုံးပြတ်သွားရင်တော့မျက်မမြင်သူကမ်းဘဝရောက်ပါအဲ့ဒါလိုပဲစီးပွားရေးကိစ္စနဲ့ပတ်သက်ပြီးဘဝမှာစီးပွားရေးမျက်စိနဲ့ရှိရမယ်ကိုကျင့်တရားနဲ့ပတ်သက်တဲ့မျက်စိနဲ့ရှိရမယ်ဒီနှစ်ခုဟာဆိုက်ပိုင်းဆိုင်တစ်ခုနဲ့တစ်ခုထိန်းကျောင်းပြီးသွားရမယ်လို့သူတို့ဆိုလို့ထိန်းကျောင်းမှုမရှိဘူးဆိုလို့ရှိရင်ရေရှိတည်တတ်တဲ့စီးပွားရေးမရဘူး ဆိုပါစို့ဘုရားစီဝါနဲ့စီးပွားရှာတယ်ဆိုပါစို့အေးစီးပွားဥစ္စာတွေတော့တိုးတက်လာတယ်တိုးတော့တစ်ဖက်ကကြည့်မယ်ဆိုရင်အပြစ်ရှိတဲ့အလုပ်တွေကိုလုပ်နေသည်အတွက်ကြောင့်အပြစ်ထံမရောက်သေးတဲ့အချိန်လေးမှာတော့စီးပွားဥစ္စာတွေတိုးတက်တယ်အပြစ်ထံတင့်လာပြီဆိုတဲ့အခါမှာရှိသမျှကုန်သွားပြန်ဒုက္ခရောက်သွားပြန် လူလောကအလယ်မှာလည်းပဲကောင်းကောင်းဝယ်မဟုတ်သည့်အတွက်ကြောင့်လူဝင်ဆန့်နိုင်တဲ့သဘောမရှိဘူး။ဒါကြောင့်မို့မြတ်စွာဘုရားကစီးပွားရေးလေးရှာတတ်ရမယ်။ကိုယ်လုံငန်းကိုတရားမျှတမှုဆိုတဲ့ကိုကျင့်တရားနဲ့လည်းထိမ့်သိမ့်ရမယ်။ဓမ္မသာလဲလူဘဝမှာစီးပွားဥစ္စာလဲတိုးတက်တဲ့ ကုန်ကျစ်တည်လည်းရှိတယ်ဆိုတယ်။နှစ်ဖက်နှစ်ဝါပြည့်စုံတယ်။ဘဝသင်္ကန်းစာယူတဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးပြီးတော့ကိုယ့်ရဲ့ဘဝရေရှည်တိုးတက်ဖို့လှုပ်ဆောင်ကြရတာဖြစ်တယ်။အဲဒီလိုမြတ်စွာဘုရားဟောထားတဲ့အတိုင်းစီးပွားလဲကြိုးစားပြီးတော့ရှာတယ် ထိုရှာတဲ့အခါမှာအချက်၄ချက်နဲ့ပြည့်စုံရတယ်။ပထမအချက်ကကြိုးပမ်းအထုတ်ခြင်းနဲ့လုံလဝီရိယသူများတဲ့ပို့ရှိတယ်။ဒုတိယအချက်ကရှာလို့ဖွေလို့ရလာတဲ့မိမိရဲ့ငွေကြေးတနာပစ္စည်းတွေကိုအလေလွတ်မရှိအောင်ထိန်းသိမ်းတတ်ခြင်း။တတိယတစ်ချက်ကရလာတဲ့ပစ္စည်းဥစ္စာတွေကို ဝင်ငွေထွက်ငွေမြတ်မြတ်တာတာသုံးဆွဲတတ်ခြင်းဘတ်ချက်ပေါ့
Sloda de Chagaro, Gojendiago, Tendai Bime, Mingong Suigao, Kongshi de Si Bogu Mune, Ledwe Song Yachin. Eri Chelijeha, Pawaya di Mudre, Madama Yeji. Nabua de Yeji de Sura Tema Jaro. Tibua Mayo, Nabua Dreyo, Nabua Long Gomu Drejaro. A cool legionary Malolo Devu, Nabua Gomu Dress Solosino, Namadi, Gojendila Siame, Gojendila Siame, Gojendila Goma Dale, Ludie, Dudemu, Chimera. ကိုကျင်းတိလာပြပြန်သွားတာနဲ့ရှာထားတဲ့စီပွားတွေဟာပြပြင်းတယ်။နောက်တစ်ခုကတော့ယုံကြည်ချက်ခိုင်မာရမယ်။တတ္ထသမ္မရာယုံကြည်ချက်ခိုင်မာရမယ်။ပြီးတဲ့အခါကျတော့စာခသမ္မရာလို့ခေါ်တယ်။ကိုတူဦးတဲ့ကိုတူဦးတဲ့သုံးနာမဟုတ်ဘူး။ကိုရှာလို့ရလာတဲ့ပစ္စည်းကိုနံပါတ်၄ကိုအတွက်ကိုချမ်းသာအောင်အသုံးပြုတယ်။ နံပါတ်၃ကိုမိသားစုတွေကိုချမ်းသာအောင်ထားတယ်။နံပါတ်၄ကိုယ်အိမ်မှာအလုံးလုံးတဲ့ကိုယ်နဲ့မိပြီးတော့လက်တွဲနေရတဲ့ပုံကိုယ်တွေချမ်းသာအောင်ထားတယ်။နံပါတ်၅မိတ်ဆွေသင်္ဃာတွေကိုတတ်နိုင်သမျှချီးရှူပေးတယ်။နံပါတ်၆ဌာနကောင်းမှုပြုတယ်။အဲ့ဒီပုံစံနဲ့သွားဖို့ ကြွားတယ်လို့ဆိုလို့ရပေါ့နော်အဲ့ဒါလို့သွားဖို့ရှင်ကြည်ချက်ရှိရမယ်ကိုကျင်းသီလရှိရမယ်စွန့်လွတ်မှုရှိရမယ်အသိပညာရှိရမယ်အသိပညာဆိုတာလုံးတင်တာနဲ့မလုံးတင်တာကိုခွဲခြားသိတဲ့ပညာရလုံးတင်တာနဲ့မလုံးတင်တာခွဲခြားမသိဘူးမလုံးတင်တာတွေကိုလုတ်ပြီးဆိုရင်မဖြစ်လေမလုံးတင်တာလုတ်သည့်အတွက်ကြောင့်ဒုက္ခရောက်တာပေါ့ လုံးတင်တာမလုံးလို့ရှိရင်လည်းကောင်းကျိုးချမ်းသာတွေကလက်လွတ်ဆုံးရှုံးသွားတယ်အဲ့တော့ရှောင်ရမယ့်ဟာရှောင်လို့ရမယ့်ဟာလို့ဒီနှစ်ခုဟာတစ်ခုစလုံးစုံမှုလိုတယ်အဲ့ဒါဘာနဲ့ထိန်းလို့ဆိုပညာနဲ့ထိန်းရမယ်ဒါကြောင့်မို့ဘဝမှာပညာနဲ့ဥဆောင်ပြီးတော့သွားကြရမှာဖြစ်တယ်ပေါ့ဒါမြတ်စွာဘုရားရဲ့အဆုံးအမတိုင်ပဲလူဘဝရလာပြီဆိုရင် ศีลวายมีศีลได้ศีลได้ရှိတယ်ဆိုတဲ့ပုဂ္ဂိုလ်ဟာလူလောကမှာတော့အိုင်ဒီရဲ့ပန်ဆန်းလို့ခေါ်တယ်အကောင်းဆုံးစံပြုတ်လုပ်တဲ့ပုဂ္ဂိုလ်ဖြစ်တယ်နော်အဲ့ဒါလို့ကျိုးစားအထောက်တဲ့လူဘဝမှာကျိုးစားလို့အောင်မြင်လာပြီဆိုတဲ့ကလူသားတိုင်းလူသားတိုင်းဟာ ကိုလိုချင်တာဆိုတာဟာအဆုံးသတ်တာတော့မဟုတ်ရှိနေကြတယ်လိုချင်စရာကောင်းတာတွေကလောကမှာအများကြီးပဲရှိတယ်သို့တော်မြတ်စွာဘုရားကဒီတုတ်တံမှာလိုချင်စရာလူတွေမြတ်လို့တဲ့အရာเนาะအချက်လက်တွေနဲ့ဖော်ပြထားတာရှိတယ်ကိုယ်နဲ့တိုက်ဆိုင်ရင်လည်းတိုက်ဆိုင်မယ်မတိုက်ဆိုင်ရင်လည်းမတိုက်ဆိုင်ဘူးဘာလို့လို့ဆိုရင်လောကလူတွေကတော့ ဘာလူချင်းလို့ဆိုပတ်စံလူချင်းနဲ့ပဲပြောမှာပဲเนาะပတ်စံလူချင်းနဲ့ပဲပြောတယ်ပတ်စံတစ်ခုတည်းနဲ့အကုန်လုံးလို့ရလားဆိုမရဘူးအကုန်လုံးလို့မရဘူးပတ်စံရှိုံနဲ့အကုန်မဖြစ်ဘူးเนาะပတ်စံရှိပြီမဖြစ်တဲ့အရာတွေအများကြီးရှိတယ်လေဒါဖြင့်လူချင်းစရာ10မျိုးကိုအရင်မှတ်သားကြည့်ဘာတွေလူချင်းစရာကောင်းလို့ဆိုဟုတ်တယ်နံပါတ်1က စီစဉ်ဥစ္စာအသုံးဆောင်ပစ္စည်းအိမ်ကောင်းကောင်းကားကောင်းကောင်းခုခေတ်စကားနဲ့ပြောမှာဆိုတိုက်အိမ်ကောင်းကောင်းကားကောင်းကောင်းအဝတ်စားကောင်းကောင်းနေစရာကောင်းပြည့်ပြည့်စုံစုံငွေကြေးတနာပြည့်ပြည့်စုံစုံဘောကလို့ခေါ်တယ်လူအသုံးဆောင်ပစ္စည်းတွေလူချင်းနေလူတိုင်းလူတိုင်းဟာဘာလို့ချင်လို့ဆို ဘောကလို့ဆိုတဲ့စီစဉ်ဥစ္စာစီးပွားဥစ္စာဥစ္စာတနာကြွယ်ဝချမ်းသာမှု
ถ้าโลจินเนี่ยบดุเมเมที่ภิยาတော့ถั่วมาပဲဖြစ်တယ်โลจินน่ะဟာสีบัวဥစ္စာดีไทยปิสสมุตรถ้าโลจินเนี่ยနောက်တစ်ခုโลจินน่ะဘာတော့ဆိုလူတိုင်းလူတိုင်းဟာလှလပပနေခြင်းညတယ်ဘယ်သူမှအယုံမဆိုးခြင်းလာတယ်လို့ပြောရင်လူတိုင်းကြိုက်တယ် ချောလိုက်တာလှလိုက်တာခံရလိုက်တာအသားရေကစိုးပြေးလိုက်တာဆိုရင်လူတိုင်းကြိုက်တယ်အဲ့တော့စီးပွားဥစ္စာပြည့်စုံပြီးတဲ့နောက်မှာလူတွေလူချင်တာကအလှအပပဲဖြစ်တယ်ပေါ့ဒါကြောင့်မို့ငွေကြေးတနာတွေအကုန်ချခံပြီးတော့သွားပြီးတော့မေးယူပြန်ရတဲ့နဲ့နှာခေါင်းယူပြန်ရတဲ့နဲ့အနာခံပြီးတော့ပြင်းနေကြတာလေအဲ့တော့လူလူချင်တာဘာလို့ဆိုအလှအပလူချင်ကြတာတော့သိကြ လူတိုင်းဟာလှကျင်နေပကျင်နေနော်တော်ပြီးတော့ပလတ်စတစ်ဆာဂျရီတို့ခုခဲရတဲ့နဲ့အလှပြင်းကြတယ်နောက်ဆုံးမှာပရေတွင့်တော်ဘိုတောက်ဆွဲဆေးထိုးပြီးတော့အလှပြင်းတယ်အဲ့ဒါလူတွေလူချင်တဲ့အရာတစ်ခုမှာမြတ်စွာဘုရားဖော်ပြတာနဲ့ကိုက်တယ်နံပါတ်၁ကစီးပွားဥစ္စာနံပါတ်၁ကလှပမှု နံပါတ်၃ကဘာလို့ဆိုရင်လူဟာမကျမ်းမာရင်ဘာမှအသုံးမဝင်ဘူးဒါကြောင့်မို့ယောဂကင်းပြီးတော့ကျမ်းမာခြင်းကိုလည်းလူတိုင်းကကြိုက်တယ်ယောဂကင်းနေတယ်ကျမ်းမာခြင်းတယ်ဒါလူရဲ့ဆန္ဒမှာယောဂကင်းမှုကျမ်းမာမှုဆိုတာကိုမျှော်လင့်ကြတယ်လူချင်းကြတယ်အဲ့ဒီတင့်နှစ်သုံးဆိုတဲ့ဒီအချက်တွေကတော့ အလုံးသဘောတူလိမ့်မယ်လို့ထင်တယ်မြတ်စွာဘုရားဟောတာတယ်တင့်နှစ်သုံးအလုံးသဘောတူကြနံပါတ်၄ကျတော့မြတ်စွာဘုရားကပြောတော့ဆိုဘဝတစ်ခုမှာရေရှည်ကောင်းမှုအတွက်ကိုကျင့်တရားဒါကတော့လူတွေလူကျင်တာလားမြတ်စွာဘုရားကလူအပ်တဲ့အရာဖြစ်ဖြစ်ဆွတ်တာလားဆိုတာစဉ်းစားကြည့်ပေါ့ ကိုကျင့်တည်လားမရှိဘူးဆိုလို့ရှိရင်လူလောကထဲမှာဂုဏ်သိက္ခာမရှိတော့ human dignity ဆိုလူရဲ့ကိုကျင့်တရားလူရဲ့ human morality ကိုကျင့်တည်လားအသိအရေးကြီးခဏခေတ်ကလူတွေကတော့ကိုကျင့်တည်လားဘလို့နေနေ human right ပဲ down နေကြနော်ကိုကိုရဲ့ စိတ်နေသဘောနာအပြုမှုဆောင်ရွက်မှုတွေကဘယ်လိုနေနေ human rights ဆိုတာရွတ်တောင်း human dignity ကိုတောင်းတဲ့လူတယောက်မှမရှိဘူးကဘာမှာအဲ့တော့လူအခွင့်အရေးသာတောင်းနေတယ်လူရဲ့ခွန်သိက္ခာရှိအောင်နေနေရလားဆိုတာကြတော့မစဉ်းစားဘူးเนาะအဲ့တော့သီလဆိုတာ human dignity ပဲလူသားတွေရဲ့ခွန်သိက္ခာရှိရလား အဲ့ဒါလဲလိုအပ်တဲ့အရာတစ်ခုဖြစ်တယ်နံပါတ်5ကျတော့ဘာလို့ဆိုရင်မြင့်မြတ်ဖြူစင်တဲ့ကုချင်းတရားတမန်အပြင်ပြောမယ်ဆိုလို့ရှိရင်လူသိက္ခာကုချင်းတရားဆိုတာထပ်ပြီးတော့ပြောတယ်ထင်မယ်ဒီဗြဟ္မစရိယဆိုတဲ့ပုဂ္ဂိုလ် sleepy အိမ်တော်မပြုတ်တဲ့ကိုသိက္ခာရှိအိမ်တော်မပြုတ်ဘဲနေခြင်းကလည်းပဲဗြဟ္မစရိယလို့ခေါ်တယ်အိမ်တော်တော့ပြုတ်တယ်ကိုယ့်ရဲ့အိမ်တော်ဘယ်နဲ့သာနေထိုင်နေတခြားကျွလွန်မှုတွေမလုပ်ဘူးအဲ့ဒါလည်းဗြဟ္မစရိယပဲเนาะအဲ့တော့လူဖြစ်လာလို့ရှင် အိမ်တော်မပြုတ်ဘဲနေတဲ့လူကတော့ရှာကောင်းရှာလိမ့်မယ်လူပြိုကြီးပြိုကြီးမလုပ်ဘူးကမလို့ရှင်လည်းနေပါစေအိမ်တော်ဘက်ကိုကျူးကျော်ပြီးတော့အိမ်တော်ဘက်ကိုကျူးကျော်ပြီးတော့အိမ်တော်ဘက်မဟုတ်သူနဲ့မပြင်မာဘူးဆိုလို့ရှင်ဒါပြမစရိယလို့ခေါ်တယ်အဲ့ဒါလည်းလူလောကမှာလိုအပ်တယ်ခွန်သိက္ခာတစ်ခုပဲလူတွေရဲ့ခွန်သိက္ခာတစ်ခုလို့ဆို အဲ့လိုမဟုတ်ဘဲနဲ့အိမ်တော်ဘက်မဟုတ်တဲ့ပုဂ္ဂိုလ်နဲ့ဖြစ်ပြပြီးဆိုရင်ဂုဏ်သိက္ခာကြာဆင်းသွား
ဒီနေရာမှာမြတ်စရိယဟာလူတွေရဲ့လူအပ်ချက်တစ်ခုဖြစ်တယ်လို့နံပါတ်5မှာမြတ်စွာဘုရားထည့်ဟောတာတယ်နော်နံပါတ်6ကြတော့ဒါကိုကြီးကိုယ်တိုင်ကိစ္စတွေပြီးသွားပြီနံပါတ်6ကစပြီးတော့ဘာလို့အပ်တော့ဘဝမှာမိကောင်းဆွေကောင်းစွာလူအပ်တယ်မိကောင်းဆွေကောင်းမရှိရင်အရာရာမှာ ကုန်တိတ်ခါမရှိဘူးငွေဘလောက်ရှိရှိမိကောင်းဆွေကောင်းမရှိဘူးဆိုလူဘဝမှာငုံတီးတီးဖြစ်တယ်ပေါ့နော်လုံးတီးဖြစ်လာတယ်ကိုယ်မှာမိကောင်းဆွေကောင်းမရှိဘူးဆိုအဲ့လိုဖြစ်တာမို့လောကမှာအေးတူပူအမြတ်သွားပေါ်လာပဲမိကောင်းဆွေကောင်းဆိုတာဟာနံပါတ်6အနေနဲ့လိုအပ်ချက်တစ်ခုဖြစ်တယ်လူချင်းစရာကောင်းတဲ့အရာတစ်ခုဖြစ်တယ် ဟုတ်ပြီမိကောင်းဆွေကောင်းရှိပြီတဲ့အခါလူဖြစ်လာပြီဆိုလို့ရှင်ခွာမေးလိုက်လည်းမသိဘူးဒါမေးလိုက်လည်းမသိဘူးဘဟုတုတ္တမရှိဘူးအကြမ်းမြင်ဘဟုတုတ္တနဲတဲ့ပုဂ္ဂိုလ်ဆိုလို့ရှင်လည်းနလဘိန်တုံးလို့ပြောခံရမှာဖြစ်တယ်ဒါကြောင့်မို့ခဏိခေမှာကိုယ်ကိုနလဘိန်တုံးမဖြစ်အောင်လူဟာမျက်စိဖွင့်နားဆွင့်ထားရတာဖြစ်တယ် ဒီစနေမြတရင်သာရိဖတ်ကြရတယ်เนาะတရင်သာရိဖတ်တယ်တရင်တူတရင်ဦးကြီးကြရတယ်ဘောဓုတရရအောင်စီးပွားရတယ်ဘယ်နေရာမှာဘာဖြစ်တယ်ဘယ်နေရာမှာဘာဖြစ်တယ်ဆိုတာသိနေအောင်ဒါတွေနားထောင်နေတာဒါဘဟုတုတ္တလို့ခေါ်တယ်เนาะအဲ့ဒါလို့ General knowledge ဆရာရာရာ General knowledge ဆိုအရာရာကိုသိတတ်တဲ့ အသိပညာတွေရရှိအောင်သင်ယူမှတ်သားကြရတယ်။ထမင်းချက်တာဟင်းချက်တာမုန်းလို့တာကအစ။နော်မလုပ်တတ်ဘူးဆိုတာမရှိအောင်အလုံးလိမ်မှကျွမ်းကျင်မှုဆိုတဲ့ဘုဒ္ဓတရားကိုရှာဖွေစည်းဖို့အပ်တော်။ဒါလဲလူတွေအတွက်လိုအပ်ချက်ပဲ။လိုအပ်ချက်တစ်ခုတည်း။နောက်နံပါတ်၈ကြတော့ဘာလို့ဆိုရင်ဒီတဲ့ပို့အရေးကြီးတာက စဉ်းစားတွေးခေါ်တတ်တဲ့အသိပညာအသိပညာဟာတော့အရေးကြီးဆုံးပဲဘာကြောင့်လို့ဆိုရင်ဘလောက်ပဲပညာတွေသင်တာသင်ထားသင်တာ experience ဆိုတဲ့ဘဝရဲ့အတွေ့အကြုံတွေပေါ်မှာမှန်မှန်ကန်ကန်စဉ်းစားနိုင်တဲ့ wisdom ဆိုတဲ့ပညာမရှိဘူးဆိုရင်မှန်မှန်ယွင်းနေလို့တတ်တယ်ဒါကြောင့်မှန်မှန်ယွင်းမဖြစ်ရအောင် ဒီဘဝလဲကောင်းမှုနောက်ဘဝလဲကောင်းမှုလူလောကလဲမှာလူဝင်ဆတ်မှုဆိုတော့အသိပညာလို့ခေါ်တဲ့အရာရာမှာဆင်းရဲတုံဆင်းရဲသုံးသက်တတ်တဲ့ဉာဏ်ပညာဟာလည်းပဲလူတွေအတွက်တန်ဖိုးမဖြတ်နိုင်တဲ့လူအပ်ချက်တစ်ခုဖြစ်တယ်ဒါလဲလူအပ်တာနော်ဟုတ်ပြီဒီပညာရှိပြီနောက်လူအပ်ချက်ကဘာတော့ဆိုလို့ရှိရင် နောက်လိုအပ်ချက်ကကုသကမ္မပဋ္ဌာတရားလို့ခေါ်တယ်လူတွေလိုက်နိုင်ရမယ်အကျင့်တရား၁၀ပါးလူဖြစ်လာပြီဆိုလို့ရှင်လူသားတော်ရာသူများအသက်မတရားဘူးသူများဥစ္စာမခိုးရဘူး သူတော်ဝါသားမယမပြမရဘူးကိုင်းကန်အကျိုးစီးပွားသူများတွေပြတ်တော့အောင်လိန်ပြီးတော့မပြောရဘူးတဖက်သားတဝန်းတူမိတ်ဆွေတွေကွဲပြဲတော့အောင်မပြောရဘူးလူတယောက်ကိုချမ်းတမ်းရိုင်းပြစွာမဆဲရဘူးခုခေတ်ဆိုဆဲတာတွေတော်များတယ်နော်ဆဲတာတွေတော်များတယ်မဆဲရဘူး အကျိုးမရှိတဲ့စကားတွေနဲ့အချိန်မပြောင်းရဘူးအကျိုးရှိတဲ့စကားတွေအချိန်ပြောင်းရမယ်သူတော်ဘာပစ္စည်းကိုမတရားလိုချင်တဲ့လောဘမရှိစေရဘူးတဖက်သားကိုပျက်စီးလေပျက်စီးစေလိုတဲ့မုန်းတီးတဲ့ဒေါသမရှိစေရဘူးကံကံအကျိုးကိုညင်းပယ်တဲ့ကောင်းတာလို့ရင်ကောင်းတာဖြစ်တယ်မကောင်းတာလို့ရင်မကောင်းတာဖြစ်တယ်ဆိုတဲ့
ကံတရားရဲ့အကျိုးရှိတယ်ဆိုတော့အချက်တွေနဲ့ပတ်သက်ပြီးတော့မင်္ဂလာနဲ့အမြင်ရှိဖို့လိုတယ်အားလုံးပေါင်းလဲဆယ်ချက်ခေါ်တယ်ဒါကကုသလကမ္မပဋ္ဌာတရား၁၀ပါးလို့ပြောတယ်နော်အဲ့ဒါအရေးကြီးတယ်လူဖြစ်လာပြီဆိုရင်ကုသကမ္မပဋ္ဌာတရား၁၀ပါးနဲ့လိုက်နာဓမ္မဆိုတော့ဓမ္မဟဝိရခတိဓမ္မစာရိ ကောင်းတဲ့လူတယောက်ရဲ့ကောင်းကျိုးချမ်းသာရဖို့အတွက်ဒီဓမ္မတွေကအကျိုးပြုသွားမှာစားတဲ့အစာအာဟာရတွေလူကျမ်းမှာဖို့အတွက်အကျိုးပြုသလိုပဲကိုယ်ရင်နဲ့နှလုံးထဲမှာဖြစ်ပေါ်တဲ့တရားတွေစွာစုသူများတဲ့မတတ်ဘူးရှောင်းနေနော်သူများဥစ္စာမခိုးဘူးရှောင်းနေသူတော်ဘာသားမယံမပြင်းမှားဘူးရှောင်းနေအဲ့ဒီရှောင်းကျင်မှုကုသိုလ်တရားတွေဟာ ကိုယ်ဟာအလားတူကိုယ်တတ်မဲ့လူမရှိဘူးနော်ကိုတို့ကိုပစ္စည်းကိုမတရားလာယူတဲ့လူမရှိဘူးခွန်သိခါကြဆင်းတဲ့အလုပ်တွေကိုယ်မှမဖြစ်ဘူးဆိုတော့ဒီလိုအကျိုးတွေဖြစ်လာတယ်နှုတ်နဲ့ပတ်သက်တဲ့လိမ်ပြောခြင်းဂုံးတိုက်ခြင်းဆေးရည်တိုင်းထွားခြင်းမမှန်မကန်တွေအကျိုးမဲ့တဲ့စကားတွေကိုပြောဆိုခြင်းတွေမရှောင်ရှောင်ရှားမဲဆိုရင် လူတယောက်ဟာမန္တဝဲပြောတယ်တဝုနဲ့တူညီညွတ်အောင်မဲပြောတယ်ရင်ကျေးလိမ်မာစွာသာပြောတယ်အကျိုးမဲတဲ့စကားတွေကိုမပြောဘူးဆိုလို့ရှိရင်ဘဝမှာနာမချမ်းသာတဲ့အလုပ်တွေကိုယ်မှတခုမှမဖြစ်ဘူးအေးသူတော်ဘာပစ္စည်းကိုမတရားလိုချင်တဲ့လောဘမဖြစ်ဘူးဆိုဒုက္ကုံတိတ်ခါတက်တဖက်သားပြက်လို့ပစ္စည်း လုထမျိုးခြင်းထဲတာကစကြောက်တွန်းတာအထိနော်ခုခေတ်ကခြင်းရောကြောက်ရောနှစ်ခုစလုံးရှိတယ်ပေါ့ခြင်းနဲ့ထဲတယ်ကြောက်ထဲလည်းချတယ်အဲ့ဒါမျိုးတွေမရှိဘူးဆိုလို့ရှိရင်လည်းဒုက္ခုံတိတ်ခါပြေးသွားတယ်နောက်ဆုံးကတော့ကိုကောင်းတာလုပ်ရင်ကောင်းတဲ့အကျိုးမကောင်းတာလုပ်ရင်မကောင်းတဲ့အကျိုးဆိုလိုတာကကိုယ်စိတ်ထဲမှာကောင်းတဲ့ပုံရိပ်တွေဖြစ်ရင် ဒီပုံရိပ်ကပဲကိုယ်ပုံဖော်မှာပဲဖြစ်တယ်ပေါ့မကောင်းတဲ့ပုံရိပ်တွေဖြစ်ရင်ဒီမကောင်းတဲ့ပုံရိပ်ကကိုယ်ပုံဖော်မှာပဲဖြစ်တယ် ပေါ်နေရင်ဒီကောင်းမကောင်းဟာကိုယ်နဲ့မပတ်သက်ဘူးမဟုတ်ဘူးတနေ့ကျတော့ဒီပုံရိပ်တွေပေါ်လာမှာပဲဖြစ်တယ်ပေါ့ဒါကြောင့်မို့ကောင်းတာလုံးမှာကောင်းရိပ်ပေါ်မယ်မကောင်းတာလို့ရင်မကောင်းတဲ့ပုံရိပ်တွေပေါ်လိမ့်မယ်ဆိုတဲ့သိမြင်တဲ့အသိပညာကိုတမထိဋ္ဌိလို့ခေါ်တယ်ကမ္မတက္ကတာတမထိဋ္ဌိကံတလင်ကိုယ်နဲ့သက်ဆိုင်တယ်ဆိုတာကိုလက်ခံအဲ့ဒီ၁၀မျိုးကိုဓမ္မ ကုသလကမ္မပဋ္ဌာတရား၁၀ပါးဓမ္မလို့ခေါ်တယ်အဲ့ဒါရဲ့စံကျင်မဲ့ကိုအဓမ္မလို့ခေါ်တယ်နော်အဲ့တော့လောကမှာလူဖြစ်လာလို့ရှိရင်ဓမ္မတိုင်းသွားဖို့လိုအပ်တယ်ဒီဆက်ချက်ကိုလိုက်နာဖို့လိုအပ်တယ်အဓမ္မလုတ်ပြီဆိုလို့ရှိရင်ကိုယ့်ရဲ့ဘဝဟာဆိုးကျိုးတွေနဲ့လာနိုင်တယ်ပေါ့နောက်ဆုံးဆယ်နံပါတ်အချက်ကြတော့ဘာတော့ဆိုရင်တေတိချမဲ့နိုင်ကောင်းရသူဒီဘုံ လူတွေမှာဆူတောင်းကြတယ်မဟုတ်လားဘဝကူးကောင်းပါစေနဲ့ဆူတောင်းကြဘဝကူးကောင်းပါစေဆိုတာဘာဆူတောင်းတာတော့ဆိုလူဘဝပြန်ရောက်ရင်နဲ့ဘဝကူးကောင်းတယ်လို့ခေါ်မယ်နတ်ဖြစ်တယ်ဆိုရင်လည်းဘဝကူးကောင်းတယ်လို့ဆိုရမှာเนาะအဲ့ဒီလိုဒီဘဝအဆုံးသတ်သွားလို့ရှိရင်လည်းနောက်ဆုံးမျှော်လင့်ချက်ကတော့ဘာလို့ဆိုဘဝကူးကောင်းပါစေပဲဆူတောင်းပေးကြအဲ့ဒီဘဝကူးကောင်းခြင်း နောက်ဆုံးမှလူတွေရဲ့နောက်ဆုံးမျှော်လင့်ချက်ကဒါပဲလေတည်တည်ချမ်းမဲ့နဲ့ကောင်းရပုံရောက်ပါစေပေါ့ရောက်ဖို့အတွက်ဒါလူတွေလိုအပ်တဲ့အချက်ပဲဟောလားလူတိုင်းလူတိုင်းဟာဒီ၁၀မျိုးလိုချင်နေကြတယ်အဲ့ဒီ၁၀မျိုးဟာဆူတောင်းရုံတန်တန်နဲ့ရနိုင်လားဆိုမရနိုင်ဘူးဒါကြောင့် လူချင်တာရရှိဖို့အတွက်ဘာလုပ်ရမလဲအဲ့ဒီလူချင်တာတွေကိုရရှိဖို့ရအတွက်
ရစေနိုင်တဲ့အကြောင်းတရားကိုလိုက်နာဆောင်ရွက်ဖို့လိုအပ်တယ်လို့ဆိုလိုတယ်။ငွေလိုခြင်းငွေရတဲ့နိလန်းရှာရတာပဲမဟုတ်လား။ကျိုးရွတ်တယ်ပဲဆိုရင်အစာအာဟာရစားခြင်းစားလို့ရတာကိုရှာကြရတာပဲလေ။အဲ့တော့မြတ်စွာဘုရားကအခုလိုခြင်းစရာကောင်းတဲ့အချက်တွေနဲ့ပတ်သက်ပြီးတစ်ခုချင်းတစ်ခုချင်းရှင်းပြသွားတယ်။အဲ့ဒါကိုမှတ်သားဖို့လို့ပေါ့နော်။နံပါတ်1အသုံးဆောင်ပစ္စည်းစီးပွားဥစ္စာငွေကြေးတနာဓာတ်တွေကိုရချင်တယ်ဆိုလို့ရှင်မြတ်စွာဘုရားဥဋ္ဌာဏံအနာလတယံမင်းမပြေးနဲ့တဲ့ကြိုးစားပြီးရှာဒါရချင်အကြောင်းပဲနော်မပြေးနဲ့ကြိုးစားပြီးအထုံးပစ္စည်းဥစ္စာတွေတိုးတက်ခြင်းနဲ့အိမ်ကောင်းကောင်းနေခြင်းနဲ့ရင်ကောင်းကောင်းစီးခြင်းနဲ့အလုပ်ကြိုးစားအလုပ်ကြိုးစားရလာမှာပဲသူတို့ဆိုလို့ဥဋ္ဌာဏသူများတဲ့ကြိုးစားတယ်နော်သူများတဲ့ကြိုးစားအနာလတယမပြင်းဘူးပြင်းတယ်ဆိုတဲ့လူကပါတော့ဆိုမနဲ့အိယာထားရင်လည်းစောစောမထားဘူးပြင်းတယ်ရှာဒီဝူရူအေးလို့ရှင်လဲအေးလို့ဆိုအလုံးမသွားခြင်းပူရင်လဲပူလို့ဆိုပြီးအလုံးမသွားဘူးထမင်းစားရင်လဲထမင်းစားလို့ဆိုပြီးတော့အလုံးမသွားဘူးဒါဖြင့်ထမင်းကြွေးလိုက်လို့ဝါသွားရင်လဲဘိုင်လေးသိလို့ဆိုပြီးတော့အလုံးမသွားသူ့မှာစင်ကြီးတွေနဲ့ကြည့်ပဲစောလွန်သေးတယ်မိုးချုပ်သွားပြီထမင်းမစားရသေးလို့ထမင်းစားလို့ဘိုင်လေးသွားပြီအဲ့ချင်သေးတယ်ဆိုတော့အဲ့ဒီလိုအကြောင်းပြတွေနဲ့လုပ်ငန်းတစ်ခုပြည့်စုံအောင်မလုပ်တဲ့ပုဂ္ဂိုလ်မျိုးဟာစီးပွားဥစ္စာမရနိုင်ဘူးလို့မြတ်စွာဘုရားဟောတယ်ဒီထဲမှာပေရင်ဆရာသွားမေးပြီးတော့စီးပွားဥစ္စာရှာမယ်ဘယ်ရောက်ပန်သွားရမယ်ဘယ်လိုအစင်းရောက်ဝတ်သွားမယ်ဆိုတာဒီတော့မပါဘူးเนาะဒီထဲမှာမပါဘူးမြတ်စွာဘုရားကဗာပြောဥဋ္ဌာဏံအနာလတယံမပြင်းမရကြိုးစားအထောက်မှုသည်စိဘဥစ္စာတွတ်တဲ့ခြင်းအကြောင်းဖြစ်သည်ဒါကြောင့်မို့လိုချင်တာရဖို့အတွက်အကြောင်းတရားဟာဒါပဲဒါဆိုရတယ်နောက်တစ်ခုကလှခြင်းတယ်လှခြင်းဘာလို့ရမလဲဆိုရင်မန္တနာဝိဘူတနာတဲ့လှအောင်ပြင်တတ်ရမယ်ခုနလောက်ထီအောင်လှုပ်ဆရာတော့မလိုပါဘူးအဝတ်စားလှလှလေးဝတ်စတိုင်ကြကြခေါင်းဖီးနော်ကိုယ်နဲ့လိုက်ဖက်မဲ့အရာတွေနဲ့လှ့လှအောင်တို့လှအောင်နေထထိုင်တတ်ဖို့တို့ရတဲ့ပေါ့အဲ့တော့တချို့ကဖြစ်သလိုနေတာရှိတယ်မြန်မာနိုင်ငံကိုအင်္ဂလိပ်တွေဗြိတိရှားတွေလာပြီးတော့အုပ်စိုးတဲ့အချိန်မှာတခါကြီးတယောက်ကပြောဘူးတယ်ဒီအင်္ဂလိပ်လူမျိုးတွေဟာသူတို့နိုင်ငံမှာတောင်ရောဝတ်တောင်ရောစားတဲ့ကောင်တွေလည်းရှိတယ်နေကြတယ်သို့တော့ဗမာပြည်လာတဲ့လူတွေကြတော့ဗမာတွေအထင်ကြီးအောင်လို့ဆိုပြီးတော့ဆိုပင်လေးကိုပြိနေအောင်ဖီးတယ်နော်နိုင်တိုင်းနဲ့အဝတ်နဲ့ဘိုးချင်းနဲ့စတိုင်ကြကြနေပြတယ်အထင်ကြီးအောင်လုပ်ထားဒါကြောင့်မို့အဲ့ဒါလည်းလိုတော့လိုအပ်တာပဲရုံသွားပြီးရုံတက်ပြီးဆိုရင်စတိုင်ကြကြတက်ဖို့လိုတယ်။နှုတ်ဆိုရင်ဘော့စ်ကတောင်းရောဝတ်လာတဲ့ဆိုရင်ရုံကလူတွေလေးစားမှာမဟုတ်နော်။အဲကြောင့်မို့ဘာပဲဖြစ်ဖြစ် तू ကမန္တနာဝိပုဒနာပြင်းပြင်းစင်စင်အလှပြင်ပြီးတော့နေထိုင်ရမယ်။အဲ့ဒါဟာအစင်းလှခြင်းအကြောင်းပဲ။အိမ်မှာလဲတတရရပြင်းစင်းနေနေတယ်စားတဲ့နေရာမှာလည်းပဲတတရရတန်တန်ရှင်းရှင်းနေတယ်ပြင်းပြင်းစင်းစင်းရှိတယ်ကိုနေတဲ့ဝင်းချံလည်းပဲအမိုက်တရိုက်တွေရှုပ်ထွေးမနေပဲနဲ့တစ်ပင်လေးတွေပန်းအိုးလေးတွေနဲ့လှလှပပနေတယ်ဒါမန္တနာဝိပုဒနာဒါလည်းကုန်သိက္ခာတစ်ခုပဲเนาะဒီတိုင်းနေပြီးတော့လှချင်လို့မရဘူးပြင်းမှုစင်မှုလိုအပ်တယ်နောက်ကျမ်းမာခြင်းဘာလို့ရမလို့ဆိုမြတ်စွာဘုရား
Tapaya kriya. Takone ve hotara. Tapaya kriya. Chama ye tauku biwam ni tap sata yame trusulu. Tapaya kriya. A jupsi tong on puta yame. Ero yoga game ido. Di chama jene solution. Yoga pseme sasa msane shao. Yoga pshite ane ithamyo ne mani ne Kuku jama yegi usaya me Tapaya kriya so jaga lunga Kune simji me ane ithai Santa Daha Yeji de elu nima yoga virunari keme Hora tu chaundi yame no Tapaya kriya arauchata aharo Tapaya kriya ကိုယ်နဲ့တင်းလျော်အောင်ပြုမှုနေထိုင်စားတော့ခြင်းဟာအာရောဇတအာဟာရောကျမ်းမာခြင်းအကြောင်းတရားပဲတဲ့ကျမ်းမာခြင်းဒီလိုနေရမယ်လူကတော့ကျမ်းမာခြင်းနဲ့စားခြင်းနဲ့စားနေခြင်းနဲ့အဲ့ဒါလို့ဆိုရင်တော့ကျမ်းမာမှုရမှာမဟုတ်ဘူးလို့ပြောဆိုနောက်တစ်ခုနံပါတ်၄ကလျာဏမေတ္တာတာသီလနာအာဟာရော ကိုကျင့်တရားကောင်းမှုဆိုတဲ့အခါကျတော့မိကောင်းဆွေကောင်းလိုအပ်သေးတယ်မိကောင်းဆွေကောင်းဘာကြောင့်ဒီလိုပြောတာတော့ဆိုလူဆိုတာတင်္ဂနာနီးတင်္ဂမုတ်ဆိုးနာနီးမုတ်ဆိုးဆိုတာနော်ကိုပတ်ဝန်းကျင်နောက်မှာကိုကျင့်တရားဟာပတ်သွားတတ်တယ်အေးမုတ်ဆိုးနာနီးရင်မုတ်ဆိုးဖြစ်သွားတတ်တယ်တင်္ဂနာနီးရင်တင်္ဂဒါဗမာစကားမှာပတ်ဝန်းကျင်မှာကိုမိတ်ဆွေတဲ့ တောက်တဆရတဲ့လူနဲ့ပေါင်းရင်ကိုလည်းမကြခင်တောက်တဆတတ်သွားကိုကျင့်တိလာပြတ်သွားအေးတရားနာတဲ့ဥပုသ်ဆောင်တဲ့ဘာသာတရားလေးစားတယ်ဆိုတဲ့ပုဂ္ဂိုလ်နဲ့နေရင်ကိုလည်းဘာသာတရားလေးစားတဲ့ပုဂ္ဂိုလ်ဖြစ်လာဒါကြောင့်မို့ကလျာဏမေတ္တာဒါမိကောင်းဆွေကောင်းရှိမှုဟာကိုကျင့်တိလာအတွက်အကြောင်းတရားဖြစ်ပါတယ်မိကောင်းဆွေကောင်းရှိမှကိုကျင့်တိလာနဲ့ပြည့်စုံတာဖြစ်တယ်လို့ နောက်တစ်ခုအိန္ဒြိယတံဝရောဗြဟ္မစရိယတအာဟာရောဗြဟ္မစရိယလို့ဆိုရက်မြင့်မြတ်တဲ့နေထိုင်မှုဒီနေရာမှာလူအလုံးနဲ့သက်ဆိုင်နေဆိုဗြဟ္မစရိယဆိုကိုအိန္ဒြံဘက်ကလွဲလို့တခြားပုဂ္ဂိုလ်နဲ့မပြစ်မှားဘူးအမျိုးသားပဲဖြစ်စေအမျိုးသမီးပဲဖြစ်စေ ကိုအိန္ဒြံဘက်ကလွဲလို့တခြားပုဂ္ဂိုလ်နဲ့မပြစ်မှားတဲ့အနေအထားမျိုးကိုမြင့်မြတ်တဲ့နေထိုင်မှုလို့ခေါ်တယ်အဲ့ဒီမြင့်မြတ်တဲ့နေထိုင်မှုရရှိဖို့အကြောင်းကတော့ဘာလို့ဆိုအိန္ဒြိယတံဝရောတဲ့ကိုယ့်ရဲ့မျက်စိနာနာလျှာကာယမနာဆိုတာကိုထိန်းချုပ်ဖို့လိုအပ်တယ်တိလနဲ့စောင့်ထိန်မှုထိန်းချုပ်ဖို့တတိနဲ့ထိန်းချုပ်ဖို့လိုအပ်တယ် တတိနဲ့ထိန်းချုပ်ဆိုတာမျက်စိကကြည့်ပြီးတော့လောဘမဖြစ်အောင်ဒေါသမဖြစ်အောင်နာဟကနားထောင်ပြီးလောဘမဖြစ်အောင်ဒေါသမဖြစ်အောင်ဆိုလိုတာမဆိုင်တဲ့လူနဲ့တွားညှိသွားတတ်တယ်မညှိအောင်နေလို့ဆိုလိုတယ်ပေါ့နော်အဲ့လိုတတိနဲ့ကိုယ်စိတ်ကိုယ်အိန္ဒြေကိုထိန်းခိုင်းနေဆိုတာမျက်စိ နဲ့မြင်တဲ့အဆင်းအယုံပေါ်မှာတမေတ္တာတွေမဖြစ်အောင်မုံတိတာမဖြစ်အောင်အတန်ပေါ်မှာမုံတိတာတမေတ္တာမဖြစ်အောင်အနံ့ပေါ်မှာအရသာပေါ်မှာအထီးတွေ့ပေါ်မှာစိတ်ကူးကြံစီမှုတွေပေါ်မှာကိုယ်စိတ်ထဲမှာတွေ့တာမှုတွေမုံတိမှုတွေမဖြစ်အောင်ထိန်းသိမ်းဆောင်ရှောက်အောင်တဲ့ဒါမှကိုယ့်ရဲ့ပြမစရိယဆိုတဲ့မြင့်မြတ်တဲ့အနေအထားတစ်ခုဟာ ခိုင်မာမှာဖြစ်တယ်လို့မြတ်စွာဘုရားဟောတာ။ရဟန်းနေဆိုလည်းပဲထို့တူပဲဆုံးပါတယ်မြတ်စွာဘုရား။အိန္ဒြိယတံဝရဆိုတာ။လောဘဒေါသမဖြစ်အောင်တတိနဲ့ထိမ့်ဖို့လိုတယ်။စိတ်ထဲမှာဖြစ်ပေါ်လာရင်တောင်မှဒါမသင့်တော်ဘူး။သင့်တော်တဲ့အရာမဟုတ်ဘူး။ကိုယ်စိတ်ကိုချိုးနိုင်ပေးရ စေတဘာဖြစ်ပေါ်လာရင်ကိုယ်ပဲလက်မခံရဘူးချိုးနေရမယ်ဒါကိုတံဝရလို့ခေါ်တာတံဝရအဓိပ္ပာယ်ရှင်းအောင်ပြောရမယ်ဆိုလို့ရှင်
ချင်းကိုက်တဲ့မန္တလေးမန္တလေးကပိုးချင်းကိုက်တဲ့မှတ်တာချင်းကိုက်တဲ့မန္တလေးမှာတဲ့ယူယူယူအိတ်ထာကိုပြောပါမယ်ချင်းစည်းထွန်းတာတွေပါတယ်တော့မပြောတော့ဘူးเนาะဘာလို့ရတော့ဆိုချင်းမကိုက်အောင်ဘာလို့ရလဲဆိုချင်းအောင်ခြားကြအဲ့ဒါချင်းမဝင်နိုင်အောင်ချင်းအောင်ထားတာအဲ့တော့ကိုချင်းမကိုက်အောင်ဘာလို့မလို့ချင်းထောင်ချင်းထောင်နဲ့အိတ်မယ်ချင်းထောင်ပြီးတော့ချင်းအောင်နဲ့အိတ်တယ်ချင်းအောင်နဲ့ဝင်အိတ်တယ်အဲ့ဒါဟာပိတ်ဆို့ခြင်းတစ်ခုပဲချင်းမလာအောင်ပိတ်ဆို့ခြင်းဟာချင်းတောင်နဲ့အိတ်ချင်းပဲဖြစ်တယ်ကဲအဲ့ဒီထဲမှာချင်းဆိုတဲ့ကောင်ကအပေါက်ရှာပြီးတော့ဝင်လာတယ်ဝင်ရတော့ဝင်လာလို့ရှိရင်ချင်းတောင်နဲ့ဟာချင်းကိုထုတ်ဆောင်ရမယ်အဲ့ဒါလိုပဲလူတွေရဲ့စိတ်ထဲမှာမကောင်းတဲ့စိတ်ကလေးမဝင်ရအောင်ကြွတင်ပြီးတော့ပိတ်ဆို့เนาะချင်းတောင်ထောင်းတယ်လို့ပဲမကောင်းတဲ့စိတ်မဝင်အောင်ကြွတင်ပြီးတော့ပိတ်ဆို့တာတာဝရလို့ခေါ်တယ်မတော်တဆဖြစ်လာပြီဆိုလို့ရှိရင်တွန့်ထုတ်ဖယ်ရှားပြအောင်အဲ့ဒီဟာကိုတွန့်ထုတ်ဖယ်ကိုချနှောင်းနဲ့ချင်းဝင်လာလို့ရှိရင်မောင်းထုတ်အောင်အဲ့ဒီလိုမကောင်းတဲ့ဘက်မှာစောင့်စည်းမှုနဲ့ဖယ်ရှားမှုလုပ်ကိုလိုရတယ်ဒါကိုအိန္ဒြိယတာဝရလို့ခေါ်တယ်နော်အလွယ်ဆုံးကတော့အဲ့ဒါပဲချင်းမဝင်အောင်ပိတ်ဆို့မယ်ဝင်လာရင်ဖယ်ရှားမယ်ဟောအဲ့ဒီအဓိပ္ပာယ်ကိုဆိုလို့ကိုယ်စိတ်ထဲမှာလည်းလောဘဒေါသမဝင်အောင်ကြွတင်ပြီးတော့ပိတ်ဆို့မယ်ဝင်လာရင်တွန့်ထုတ်ဖယ်ရှားမယ်ဒီအလုပ်ဟာအိန္ဒြိယတံဝရအဲ့ဒီအိန္ဒြိယတံဝရလို့ဆိုတဲ့ကိုယ်စိတ်ကိုထိန်းချုပ်နိုင်ခြင်းဟာပြမစရိယလို့ခေါ်တဲ့လူသိခါရှိရှိနေထိုင်နိုင်ခြင်းရဲ့အကြောင်းတရားဖြစ်ပါတယ်တဲ့နောက်နံပါတ်6ကတော့မိတ်ဆွေတွေမိတ်ဆွေရဖို့ရအတွက်ကို့မှာမိတ်ကောင်းဆွေကောင်းတွေဖြစ်ချင်နေဆိုရင်ရနိုင်တဲ့အကြောင်းမိတ်ကောင်းဆွေကောင်းခိုင်မာဖို့အတွက်ကဘာလို့ဆိုအဝိတံဝါဒနာတဲ့အဝိတံဝါဒနာဆိုမိတ်ဆွေတွေပေါ်မှာသစ္စာရှိရမယ်ဂရိတည်ရမယ်အကယ်၍ကတိမတည်ဘူးသစ္စာမရှိဘူးဆိုမိတ်ပြတ်သွားပြီလေဒါမိတ်ဆွေကပြတ်နိုင်ကိုယ့်ပေါ်မှာထင်သေးမြင်သေးဖြစ်သွားတယ်ဒါမို့မိတ်ဆွေပေါ်မှာကိုကတတိရှိရဂတိတည်ရမယ်သစ္စာရှိရအဲ့ဒါဆိုလို့ရှိရင်မိတ်ဆွေတွေကိုမပေါ်မယ်ရောင်ရွေဝတ္တလုံးတဲ့အခါပဲကြည့်လေကိုကသစ္စာရှိတယ်ဂတိတည်တယ်ဆိုရင်ကိုနဲ့ဆက်ဆံမဲ့လူတွေများလာခဏခေတော့ customer ခေါ်တဲ့ဟာတွေပေါ့နော်အယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဟာဒါအမတမအရေးကြီးတဲ့ကိစ္စတွေဂရီတီခြင်းသစ္စာရှိခြင်းမို့ဝေးကြီးနဲ့ပတ်သက်ပြီးဂရီတီတယ်သစ္စာရှိတယ်အဲ့ဒါမိတ်ဆွေပေါ်ခြင်းရဲ့အကြောင်းတစ်ခုပဲတခြားနေရာမှာမြတ်စွာဘုရားဟောထားရှိသေးတယ်ဒီမိတ်ဆွေပေါ်ခြင်းလို့ရှိရင်ဘာလို့ရမလို့ဆိုရမလဲပေးရကံရမယ်တဲ့ပေးရပေးကံနာလည်းပဲမိတ်ဆွေပေါ်ခြင်းအကြောင်းတစ်ခုလို့ခေါ်တာရှိတယ်နော်တထံမေတ္တာနိကန္ဓတိတထံစွန့်ကြဲပေးကံပေးထက်ကန့်တတ်မယ်ဆိုရင်မေတ္တာနိမိတ်ဆွေတို့ကန္ဓတိနှောင်ဖွဲ့ချီထားတဲ့မိတ်ဆွေတွေခိုင်မြဲအောင်လုပ်တာလည်းပဲပေးခြင်းကံခြင်းလို့ဆိုတယ်ဒီတုတ်တမတော့မြတ်စွာဘုရားကအဝိတံဝါဒနာကိုယ့်ဘက်ကမချွေရင်းစေရဘူးဂရိတည်ရမယ်သစ္စာရှိရမယ်ဒါမိတ်ဆွေရခြင်းအကြောင်းတစ်ခုနောက်ဘောဓုတ္တရှိဖို့အတွက်ကဘာလုပ်ဖို့လိုတော့ဆိုသစ္စာရကရိယာမပြတ်လေးချက်ဥပမာဘာသာစကားတစ်ခုဆိုလို့ရှင်ဘောဓုတ္တရှိဖို့ဆိုတာစကလုံးနေမှတ်ရတယ်အကြောင်းအရာတွေမှတ်ရတယ်နော်ပြီးမှဆောင်းကြီးသွားကြည့်လို့မရဘူးသစ္စာယကရိယာနှုတ်ထဲကနေပြီးတော့ကိုအကြောင်းအရာတွေကိုနှုတ်ထဲမှာရှိနေရရှင်နေနှလုံးနဲ့ရောက်အောင်သင်ယူထားရမယ်ရှင်နေနှလုံးနဲ့ရောက်နေအောင်သင်ယူထားမယ်အဲ့ဒီသင်ယူထားတဲ့ပညာတွေကိုမှအစင်သင်ဖြစ်နေအောင်ဘာလို့အောင်လဲဆို
အမြဲတမ်းကြက်မှတ်ပြီးလေးလာနေရမယ်လို့ဆိုလို့ဒါမှတ်နေအကြောင်းအရာတွေကိုအမြဲတမ်းလေးလာနေတယ်ဖတ်ရှုနေတယ်နော်စကလုံးအသစ်တွေကိုကြက်မှတ်နေတယ်ဆိုရင်ဒါဟာဘောဓုတ္တရှိခြင်းအကြောင်းတစ်ခုပဲကြက်မှတ်ရတာပဲမကြက်မှတ်လို့မရဘူးဟောနောက်တစ်ခုကပညာအသိပညာအတွက်ကလိုအပ်ချက်ကဘာလို့ဆိုရင်တုတ်တူတာပြိပု္ပ္ပဆာစဉ္ညတို့တရားရှိဖို့ကိုယ်မှာအရာရာကိုစဉ်းစားတတ်ဖို့အတွက်ကြတော့ဘာလုပ်ရမလဲတုတ်တူတာသူများပြောတဲ့အခါမှာတနည်းတစားနားထောင်တတ်မှုသင်ယူလိုမှုဘုသူစီကပဲဖြစ်ဖြစ်ပညာကိုသင်ယူလိုတဲ့ဆန္ဒရှိရမယ်ပြိပု္ပ္ပဆာမတိသေးတာတွေကိုမေးရမြန်ရမယ်အဲ့တော့မေးမြန်ခြင်းသင်ယူခြင်းဆိုတာဟာအသိပညာတိုးတက်ခြင်းရဲ့အကြောင်းပါပဲစီဝါရေးဆိုရင်လည်းစီဝါရေးကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေစီကသင်ယူတယ်မှတ်သားတယ်လေ့လာတယ်ဒါဟာပညာတိုးတက်ခြင်းရဲ့အကြောင်းပါဇမ္မာရေးဆိုရင်ဇမ္မာလေးဘုသူတ္တနားလည်တဲ့ပုဂ္ဂိုလ်တွေစီကသင်ယူတယ်မှတ်သားတယ်မေးမြန်းတယ်ဒါပညာတိုးတက်ခြင်းအကြောင်းပဲတဲ့နောက်နံပါတ်6လိုအပ်ချက်ဓမ္မကုသကမ္မဗရတရား10ပါးကြတော့အနုယောဂောပစ္စံဝိခဏဖြစ်အောင်လုပ်ရမယ်ဖြစ်အောင်လုပ်တယ်ဆိုတာသူတော်အသက်မတတ်ဖို့ရှောင်းကိုရှောင်းရမယ်အကျဉ်းတရားထားရမယ်မေတ္တာထားရမယ်သူများဥစ္စာလုံးဝမှမထိမိအောင်ကြိုးစားရမယ်အထောက်ရမယ်သူတော်ဘာသမယာစိတ်နဲ့တောင်မပြစ်မှားမိအောင်ကြိုးစားရမယ်အထောက်ရဒါအနုယောဂါလို့ကောင်းတဲ့ဘက်ကိုရောက်အောင်ကိုယ်ဟာကြိုးစားအပြောဆိုနဲ့ပတ်သက်လာတဲ့အခါကျတော့မြတ်စွာဘုရားဆုံးမတဲ့အတိုင်းကိုယ့်ကိုကြိုးစားဘယ်လိုကြိုးစားမလို့ငါသည်အကြောင်းအရာမှန်ကန်တာကိုသာပြောမယ်အမှားတရားမမှန်တာကိုမပြောဘူးမှန်ကန်တော့လဲအကျိုးရှိတာကိုသာပြောမယ်အကျိုးမရှိတာကိုမပြောဘူးမှန်လဲမှန်တယ်အကျိုးလဲရှိတယ်ဆိုတော့လဲပဲပြောတဲ့နဲ့အချိန်ရောက်မှပြောမယ်ပြောတဲ့နဲ့အချိန်မဟုတ်ရင်မပြောဘူးစကားဆိုတာမှန်လဲမှန်ရမယ်ကိုပြောတဲ့စကားသည်အကျိုးလဲရှိရမယ်ပြောဖို့လဲအချိန်တန်တယ်အဲ့သုံးချက်ညီရမယ်ပြီးတဲ့အခါကျတော့ပြောဖို့ဆိုဖို့နဲ့ပတ်သက်ပြီးတော့ရိုင်းရိုင်းဆိုင်ဆိုင်မာမာကြောကြောပြောမှလားမဟုတ်ဘူးရင်ကြီးကြီးတိမ်မွေးစွာပြောမယ်ရိုင်းရိုင်းဆိုင်ဆိုင်မပြောဘူးနံပါတ်5မေတ္တာစိတ်နဲ့ပဲပြောမယ်ဒေါသစိတ်နဲ့မပြောဘူးဟောတာစီကံထားလိုက်လို့ရှိရင်အကောင်းဖြစ်သွားတယ်ကြိုးစားရမယ်လို့ဆိုတော့ငါပြောတဲ့စကားသည်အကြောင်းအရာလည်းမှန်ရမယ်အကျိုးရှိတာလည်းဖြစ်ရမယ်ပြောတဲ့အချိန်လည်းရောက်ရမယ်ပြောပြီဆိုရင်အရင်ကြီးဆုံးစကားနဲ့ပြောမယ်ရင်ကြီးတဲ့အသုံးနှုံးနဲ့ပြောမယ်ရင်ထဲကမေတ္တာနဲ့ပြောမယ်ဟောအဲ့ဒီလိုကိုယ့်ကိုကြိုးစားမယ်စဉ်ញင်သုံးသပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကျင့်ကြံကြုတ်ကိုအထုတ်မှုတွေဟာဒါအောင်မြင်သွားမှာပဲကိုယ့်ရဲ့ကိုချင်းတရားကောင်းမြင်မှုတွေဟာအောင်မြင်သွားမှာပဲနောက်ဆုံးတည်တည်ချာမဲ့မှာကောင်းရသူအတိဖုံရောက်ချင်တဲ့ဘဝကူးကောင်းမြင်တဲ့မလုပ်မလဲတမ္မာပฏิပတိတဲ့အကောင်းဆုံးဖြစ်အောင်ကျင့်ကြံကြုတ်ကိုမှန်မှန်ယူရင်မကျင့်နဲ့မမှန်ကန်ကန်ကျင့်ကြံကြုတ်ကိုအထုတ်နေမယ်အဲ့တော့မမှန်ယူရင်ကျင့်ကြံကြုတ်ကိုအထုတ်တယ်ဆိုပါလေသူများအသက်တွေတတ်ပြီးသူများဥစ္စာတွေမတရားတဲ့ဤနဲ့ယူပြီးသူတော်ဘာသားမယားစော်ကားခြင်းဆိုတဲ့အလုပ်တွေလုပ်ပြီးနောက်ဘဝကောင်းမှုဆိုတာမရနိုင်ဘူးသူတော်ဘာကျိုးစီးပွားပြက်ပြားအောင်လိန်ပြောပြီးတူနဲ့တူမတက်အောင်လှုပ်ပြီးเนาะတူတူကိုမ
ကန္တာတဲ့စကလုံးတွေသုံးပြီးဆဲရေးပြီးမမမကန်တဲ့အသုံးနှုန်းတွေနဲ့ဘဝပျက်စီးအောင်ပြောဆိုပြီးနေမယ်ဆိုရင်ဒါမှားရွက်တဲ့အချက်ပဲသူတို့ဘဝပျက်စီးကိုရလို့မှုလောဘတွေဖြစ်တယ်သူတို့ဘဝပေါ်မှာမေတ္တာမထားနိုင်ဘူးလူတယောက် ဆိုးသွားတာဒုက္ခရောက်သွားတာကိုကြည့်ကျင်နေဆိုတော့စိတ်ဓာတ်တွေကိုယ်တဏ္ဍာမှာမွေးပြီဆိုရင်ဒါနောက်ဘဝကောင်းမှုမလွယ်တော့ဘူးဒါကြောင့်မို့တမ္မာပฏิပတ်တိကိုယ့်ရဲ့အတွေးတွေကလည်းကောင်းရမယ်ပြောဆိုတဲ့စကားတွေကလည်းဘယ်သူ့ကိုမှမထိခိုက်ဘူးအကောင်းနေဖြစ်ရမယ်လှုပ်ဆောင်မှုတွေကလည်းအကောင်းနေဖြစ်ရမယ်အပြစ်ကင်းတယ်အဲ့တော့တွေးတဲ့နာ တွေ့တယ်ပြောတဲ့နာမှာပြောတယ်လုပ်တဲ့နာမှာလုပ်တယ်ဆိုတော့တမ္မာပฏิပတ်တိမမှန်ကန်ကန်ကျင့်သုံးနေထိုင်ခြင်းဟာတက္ကနာအာဟာရောနောက်ဘဝအတွက်ကောင်းရသူဒီဘုံရောက်ဖို့ဘဝကူးကောင်းမှုအကြောင်းတရားဖြစ်ပါတယ်လို့မြတ်စွာဘုရားဒီလိုဟောတာအဲ့တော့ဘုရားဟောတဲ့ဒီဆယ်ချက်ဆရာဆရာအကြောင်းတရားတွေနဲ့တွဲဖက်ပြီးဟောတာတဲ့မြတ်စွာဘုရားဟောတာတဲ့ဆယ်ချက်အတိုင်း တို့တွေဟာကိုလိုချင်တာတွေရဖို့အတွက်လိုချင်တာကိုရရှိနိုင်တဲ့အကြောင်းတရားတွေကိုစီးပူးအားထုတ်ကြမှာလားဖြစ်တယ်အကြောင်းတရားကိုမတည်ဆောင်မဲနဲ့ကောင်းကျိုးချမ်းသာရနိုင်မှုဆိုတာလောကမှာမဖြစ်နိုင်ဘူးအေးမြတ်စွာဘုရားရဲ့ဆုံးမကိုရရှိထားတဲ့အချိန်ကစပြီးတို့တွေဟာကိုလိုချင်တဲ့ ဘဝမှာကောင်းကျိုးချမ်းသာတွေကိုရဖို့အတွက်ကောင်းမြတ်တဲ့အကျင့်အကြံအနေအထိုင်စိတ်တွေသဘောထားတွေကိုပြုပြင်ပြောင်းလဲပြီးအကောင်းဆုံးဖြစ်အောင်တို့ကြိုးစားခြင်းဖြင့်အကောင်းဆုံးဘဝကိုတည်ဆောက်ကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်ဘဝတစ်ခုအကောင်းဆုံးဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတဝများစွာပေးရန်ကွာချမ်းသာကြပါစေတတဝများစွာပေးရန်ကွာချမ်းသာကြပါစေ မေတ္တာရေးချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသရှိကြမ္မာစေချမ်းသာလူရဆန္ဒပြပါစေ သေရှိကြမ္မာသေချမ်းသာလူရဆန္ဒပြပါစေဟောလန္တံဒုက္ခပင်ကစားမေတ္တာပုန်ဣန္ဒုသင်္ကမမနောတရတိသဗ္ဗေတံဘဝယံတုဒုက္ကန္တကမေတ္တာပုန်ဣန္ဒုသင်္ကမ စုပေါင်းဖို့အမိတ္တရဟူရောင်မြူပါဝင်ဝီလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေသံကျင့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည်တင်းစိန်နှလုံးတည်းဟူသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထောင်ရအမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟူသောကုမုဒ္ဒရာကြာပါနုသည် ဖုံးလန်တော်ဝန္တာရွှေမြူဝုံမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍သူကဏ္ဍကလေအောင်လေးတဲ့ရောရှက်သင်ပြန်ပီတိတိဟုသောယနန်တို့သည်ပဝရန်တုကောင်းစွာမဲ့သွေးကြိုင်လိုက်၍နေကြပါစေကုန်သတည်း ယနေ့ညဆင်ရင်ကျင်းပပြုလို့အပ်သည့်ကျင်းလုံးမြမာမိသားစုတို့၏
Ni u, dama dabe, a tu dia wenin selin yue, ludamu ke samia, song yue giant pibare. Siara piaita, assessor ludanaya at due. Siara piaji, capia, caraca, a pie, ula boga, song yue pibaye, lizazo, panja, a bare. Tenina, Tea, Lucimia, Pijavado, Uton Lai, Talking Sweru Amutaiwe, Jello Mima Midazuruma, Shadow Piaji Tanting Anne, Dama Buza, Taintea, Saka, Ludambi, and Pibare. Tadu. Salabi, mobile line with Dazune, say away. Mesuimia, Midazuruma, Nawa Kama, a little long way, Nade, Ludambi, and Pibare. เจตุษิญเสียรพะยาชนิญญะหลุไรยะบาดอก้าวหมู่อสุสรุอตเวเตยาอลุษิญญะเนตะกว่าเตยานาเปยตะปองตุรกองโนเนอตุ 其若受无开于有地座了他阿巴地培啊阿能给说一下阿心培啊培啊的比多多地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 阿心
မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဉ်ရရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့်ရှင်ချင်းပါပြုလို့ကြ၍အဘဒဒါနာဓမ္မဒါနာတရားအလူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရွတ်သေးလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဝဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလို့ကြားရသောတရားဟောရခြင်းဓမ္မဒေသနာတရားနာရခြင်း
Dhamma Tavana Deya Dogo Pinduya Jin Dhamma Dana Deya Dogo Puzoya Jin Dhamma Buddha Kudu Sirna Shabya Dodi Dokha Khate Chonye Yama Yanni Bai Ajahn Thapa Shibha Zeta Shimpaya Ika Mui Apo Bhaga Go Ami Apa Apo Apa Sayadama Masavi Kabadu Kabada Dunabhyama Tadawa Mnyadu'a Amnya Amnya Vinga Vagoyi Kudu Amnya Kodiyaja Gondipshime Kosein Napsha Channa Jadi Pshija Vaze Gondari ทีนี้เนี่ยเตียนาภิเตปองตุรกองโนอิอะเหมียปองสุหลุนังเวสังฆาติงคุณตองงาเรานวกัมมาหลุนมาเรตาดุอนุโมทนาขอสู่จาบะเคะเหมีย Bye.